VTV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့တပတ်အတွင်းအားကစားသတင်းတွေကိုကိုရနိုင်ကစူးစီးတင်ပြပါလိမ့်မယ်ရှင်။မင်္ဂလာပါ။ကျွန်တော်ရနိုင်ပါ။ VTV ရဲ့တပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလေ ATP Tennis ပြိုင်ပွဲမှာတော့နာမည်ကြီးတွေအေးနိုင်ပြီးတော့ချန်ပီယံတစ်တယောက်ထွက်ပေါ်လာခဲ့ပါတယ်။ Euro 2020 Europa Flower ခြေစစ်ပွဲတွေကိုဖိကရတဲ့ရပိုင်းတွေအတွက်မှာကစားခဲ့ကြပြီးတော့ဖင်လန်အသင်းကတော့ပထမဆုံးအကြိမ်ဖြစ်တဲ့ခြေစစ်ပွဲအောင်ခဲ့ပါတယ်။ဘရာဇီးလ်နိုင်ငံက Formula 1 ကားပြိုင်ပွဲမှာတော့ Red Bull အသင်းက Verstappen နိုင်ရပြီးတော့ Champion ဖြစ်သွားခဲ့ပါတယ်။ဒီလိုတစ်ပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာ။ဗြိတိန်နိုင်ငံ London မြို့မှာကျင်းပတဲ့ ATP Tennis ပြိုင်ပွဲကတော့တနင်္ဂနွေနေ့ကပဲပြီးသွားပါပြီ။နောက်ဆုံး Final ကိုတနင်္ဂနွေနေ့ကကစားခဲ့ကြပြီးတော့ဒီနေ့မှာတော့ Federer Nadal နဲ့ Djokovic တို့နာမည်ကြီး၃ယောက်စလုံး Final ကိုမတက်ခဲ့ကြပါဘူး။တနင်္ဂနွေနေ့ကကစားခဲ့တဲ့ final မှာပိုလူခဲ့ကြတာကတော့ Austria က Dominic Thiem နဲ့ Greece က Stefano Tsitsipas တို့ဖြစ်ပါတယ်။နှစ်ယောက်စလုံးအကျိတ်နဲ့ကစားပြီးတော့ Dominic Thiem ကပထမပွဲကိုခွန်ချောင်းနဲ့နိုင်ပါတယ်။ဒုတိယပွဲမှာတော့ Tsitsipas က6နှစ်နဲ့ပြန်နိုင်တာကြောင့်တပွဲစီတည်ဖြစ်နေလို့နောက်ဆုံးပွဲကစားကြတာမှာ 6-6 အထိတည်ဖြစ်နေတဲ့အတွက် tie break ကစားခဲ့ရပြီးတော့ Tsitsipas က tie break မှာခွန်4နဲ့နိုင်ပြီးတော့ champion ဖြစ်သွားခဲ့ပါတယ်။ဒါဟာ Tsitsipas အတွက်တော့ ATP Tennis ပြိုင်ပွဲကိုပထမဆုံးအကြိမ်ပိုဆွဲတာလည်းဖြစ်ပါတယ်။ဒါကြောင့်သူဟာ2001ခုနှစ်က Australia နိုင်ငံသား Leighton Hewitt နောက်ပိုင်းမှာအသက်ငယ်ဆုံးပိုဆွဲတဲ့သူလည်းဖြစ်ပါတယ်။ ATP Tennis ပြိုင်ပွဲကိုပထမဆုံးအကြိမ်ပိုဆွဲလိုက်တာနဲ့ပတ်သက်ပြီး Tsitsipas ပြောတာကတော့ I feel like my game is getting better over time. Little ATP Tennis Champion ဆုကိုရပြီးအခုလို Champion နာမည်စီးရင်းထဲမှာဖြစ်လာတာကကျွန်တော်အတွက်တော့တိတ်ကိုကြီးမားပါတယ်။ခုလို champion စုဖလားကိုရလိုက်တာကဘာနဲ့မှမတူပဲကျွန်တော်ရဲ့အိမ်မက်တွေလည်းတကယ်ဖြစ်လာတာပါဒီစုကိုရလိုက်တာက grand slam ကအနိုင်ရလိုက်လို့ပါပဲတော်တော်လေးကိုနှီးဆက်တယ်လို့ထင်ပါတယ်ဘလို့ခံစားရတယ်ဆိုတာပြောမပြတတ်လောက်အောင်ပါပဲဒီတစ်ပတ်လုံးအကောင်းဆုံးကစားနိုင်ခဲ့တဲ့အတွက်ကိုလည်းဂုဏ်ယူမိတယ်လို့ပျော်လဲပျော်ပါတယ်ကျွန်တော်ဘက်ကအစွမ်းကုန်ရေကုန်ရေကန်းကစားနိုင်ခဲ့တဲ့အတွက်လည်းကျေနပ်ပါတယ်Tsitsipas ဟာ ATP Tennis Champion စုကိုရလိုက်တဲ့အတွက်သူဟာစုကြီးအဖြစ်နဲ့ Britain Sterling ပေါင်းနှစ်သန်းကျော်လဲရသွားပါတယ်။မြို့သားနှစ်ယောက်တွဲပွဲတွေဘက်မှာတော့ပြင်သစ်က Pierre Hugh Hubbard နဲ့ Nicholas Mahuto ကတောင်အာဖရိကက Robin Klaassen နဲ့ New Zealand က Michael Venus တို့အတွဲကို 6-3-6-4 နဲ့နှစ်ပွဲပြတ်နိုင်ပြီးတော့ Champion ဖြစ်သွားခဲ့ပါတယ်ဗျာ။ဘောလုံးသတင်းတွေမှာတော့ Euro 2020 Europa Flower ခြေစစ်ပွဲတွေကိုပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမှာကစားခဲ့ကြပြီးတော့ခြေစစ်ပွဲအောင်တဲ့အသင်းတွေလည်းအတော်များများထွက်ပေါ်လာခဲ့ပါတယ်။အသင်းကြီးတွေဖြစ်တဲ့ Germany, England, Spain, Italy နဲ့ပြင်သစ်အသင်းတွေခြေစစ်ပွဲအောင်ခဲ့သလိုပြီးခဲ့တဲ့ Euro 2016 Europa Flower နဲ့2018ကမ္ဘာ Flower ပွဲတွေမှာခြေစစ်ပွဲမအောင်ခဲ့တဲ့ Netherlands အသင်းဟာလည်းဒီကြိမ်မှာတော့ခြေစစ်ပွဲအောင်ခဲ့ပါတယ်။အောက်စုအိမ်မှာတော့ဘောလုံးဘိုးကြီး England ကကိုဆိုဗိုကိုအဝေးခွင့်မှာ၄ဂိုးကိုမရှိနဲ့နိုင်ပြီးကနပွဲနိုင်တပွဲရှုံ21မှတ်ရပြီးတော့အုပ်စုပေါ်နဲ့ခြေစပွဲအောင်ခဲ့ပြီးတော့ဒီအုပ်စုမှာ check အသင်းကဒုတိယနဲ့ခြေစပွဲအောင်ပါတယ်အုပ်စု B မှာတော့ Ukraine က6ပွဲနိုင်2ပွဲတည်နဲ့အုပ်စုပထမရပြီးတော့ Portugal အသင်းကတော့နောက်ဆုံးပွဲမှာလူစပတ်ကို9ဂိုးမရှိနဲ့နိုင်ပြီးတော့အုပ်စုဒုတိယနဲ့ခြေစပွဲအောင်ပါတယ် Portugal တိုက်စစ်မှု C Ronaldo ကတော့ဒီဘက်မှာတဂိုးသွင်းခဲ့ပြီးတော့ Portugal အတွက်69ဂိုးမြောက်သွင်းယူပေးခဲ့တာဖြစ်ပါတယ်ရော်နယ်ဒိုကတော့သူ့အနေနဲ့စံချိန်အားလုံးကိုချိုးနိုင်ဖို့ကြိုးစားသွားမယ်ဆိုပြီးတော့လဲပြောလိုက်ပါတယ်။အုပ်စုစီမှာတော့ဂျာမနီကဘယ်လာရုစ်ကို၄ဂိုးမရှိနဲ့နိုင်ပြီးတော့မြောက်အလန်နဲ့နယ်သာလန်တို့ဂိုးမရှိသေးကြတာကြောင့်ဂျာမနီကအုပ်စုပေါ်ဖြစ်ပြီးတော့နယ်သာလန်အသင်းကအုပ်စုဒုတိယနဲ့ခြေစပွဲအောင်သွားခဲ့ပါတယ်။အုပ်စု F မှာတော့စပိန်ကမော်လ်တာကို9ဂိုးမရှိနဲ့နိုင်ပြီးဆွီဒင်ကရိုမေးနီးယားကို9ဂိုးမရှိနဲ့နိုင်တာကြောင့်စပိန်နဲ့ဆွီဒင်တို့ခြေစပွဲအောင်ခဲ့ပါတယ်။အုပ်စု H မှာတော့ပြင်သစ်က10ပွဲနိုင်တပွဲတည်တပွဲရှုံးတဲ့အုပ်စုပေါ်ရပြီးတော့တူရကီကဒုတိယနဲ့ခြေစပွဲအောင်ခဲ့ပါတယ်။အုပ်စု I မှာတော့ဘယ်လ်ဂျီယံကအုပ်စုပထမရုရှားကအုပ်စုဒုတိယနဲ့ခြေစပွဲအောင်သွားခဲ့သလိုအုပ်စု J မှာတော့နာမည်ကြီးအီတလီကအုပ်စုပေါ်နဲ့ခြေစပွဲအောင်ပြီးတော့ဖင်လန်အသင်းကလည်းလီချက်စတိုင်းကို3ဂိုးမရှိနဲ့နိုင်ပြီးတော့အုပ်စုဒုတိယနဲ့ခြေစပွဲအောင်သွားပါတယ်။ဒါဟာဖင်လန်အသင်းတော်နှစ်ပေါင်း100ကျော်အတွင်းမှာနိုင်ငံတကာဘောလုံးပွဲတွေကိုပထမဆုံးအကြိမ်ဖြစ်တဲ့ခြေစပွဲအောင်တာဖြစ်ပါတယ်။အခုလိုမျိုးနိုင်ငံတကာပြိုင်ပွဲတွေကိုပထမဆုံးအကြိမ်ဖြစ်တဲ့ခြေစစ်ပွဲအောင်သွားတဲ့အတွက်လဲဖင်လန်နိုင်ငံသားတွေလည်းအလွန်ပျော်ရွှင်နေကြပါတယ် This has never happened before and we have awaited this ဒီနေ့ကတော့ဒါမျိုးတစ်ခါမှခြေစစ်ပွဲမအောင်ဘူးပါဘူးကျွန်တော်တို့ဒီလိုမျိုးဖြစ်လာဖို့အတွက်အကြာကြီးစောင့်ခဲ့ရတာပါဒါကဖင်လန်ဘောလုံးလောကအတွက်အကြီးမားဆုံးအောင်မြင်မှုပါဥရောပဖလားဘောလုံးပွဲကိုခြေစစ်ပွဲအောင်သွားပါပြီ
အရင်တုန်းကဒါမျိုးခြေစစ်ပွဲကိုတခါမှမအောင်ခဲ့ပါဘူး။ဒါကြောင့်ကျမတို့အတွက်တော့သမိုင်းဝင်မှတ်တမ်းမှာဒါပြင်ဩစတြေးလျ၊ဘယ်လ်ဂျီယံ၊ခရိုအေးရှား၊ပိုလန်စတဲ့အသင်းတွေလည်းဒီနေ့မှခြေစစ်ပွဲအောင်သွားခဲ့ပါတယ်။ယူရို2020ဥရောပဖလားဘောလုံးပွဲကိုတော့အရင်ကလိုတနိုင်ငံတည်းကအင်ရှင်ဖြစ်နေချင်းပါသွားမှာမဟုတ်ပဲဥရောပတဝန်းကနိုင်ငံ12နိုင်ငံမှာထပ်ပြီးတော့ပုံစံတင်နေချင်းပါမှာဖြစ်ပါတယ်ဗျာ။ရဇိုနိုင်ငံမှာကျင်းပခဲ့တဲ့ Grand Prix Formula 1 ကားပြိုင်ပွဲမှာတော့ Red Bull အသင်းက Verstappen အနိုင်ရပြီးတော့ချန်ပီယံဖြစ်သွားပါတယ်။ဒီပွဲမှာ Ferrari အသင်းက Sebastian Vettel နဲ့ Charles Leclerc တို့ပြီးကနီးမှာကားချင်းတိုက်ပြီးလို့နှစ်ယောက်စလုံးပန်းမဝင်ခဲ့ပါဘူး။ဗြိတိန်နိုင်ငံကအခုနှစ် Formula 1 Champion Lewis Hamilton ကတော့ဒီပွဲမှာတတိယနဲ့ပန်းဝင်ခဲ့ပေမဲ့လည်း Red Bull အသင်းက Alex Albon နဲ့ကားချင်းညှိသွားလို့အဆင့်လျှော့ခံရတာကြောင့်တူရော့ဆိုအသင်းက Pierre Gasly ကဒုတိယရပြီးတော့ McLaren အသင်းက Carlos Sainz Jr. ကတတိယရသွားတယ်ဆိုတာပြောကြရင်လည်းဒီတစ်ပတ်ရဲ့အားကစားကဏ္ဍကိုဒီမှာပဲအဆုံးသတ်လိုက်ပါရစေ။